အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟုအလုံးအမှုဆောင်အဖွဲ့အစည်းအဝေးကိုတိုင်ကြားစာပေါင်း12ဆောင်တင်ပြခဲ့ပြီးအလုံးအမှုဆောင်အဖွဲ့နဲ့လွှတ်တော်ကိုယ်စားလှယ်အကြမ်းမညီညွတ်တာအုပ်စုကွဲတာနဲ့လုံထုံးလုံနီးမညီညွတ်တာကိုတိုင်ကြားတာအများဆုံးဖြစ်တယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမြင့်ညွန့်ကဇန်နဝါရီလ23ရက်နေ့ကပြောကြားခဲ့ပါတယ်ဇန်နဝါရီလ23ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးချုပ်မှကျင်းပပြုလုပ်တဲ့ပါတီဗဟုအလုံးအမှုဆောင်အဖွဲ့အစည်းအဝေးအပြီးမှာမီဒီယာသမားတွေကိုဒေါက်တာမြင့်ညွန့်ကပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့တိုင်ကြားစာပေါင်းစုဆောင်တော့ကျွန်တော်တင်ပြပါရစေ။နောက်တင်ပြတဲ့ကိစ္စတွေပေါ့ဒီလိုလုံးဆောင်ရတာမှတ်ချက်ပေးပါမယ်။တချို့လည်းကျွန်တော်တို့တင်ပြတဲ့အတိုင်းတည်ပြပါရစေ။တချို့လည်းပြင်ဆင်ချက်နဲ့တည်ပြပါရှိပါတယ်အရေးယူမှုချို့တော့ရှိတယ်ဟုတ်ဒီကျွန်တော်တို့တိကျမပြောချင်တော့ဒီအပိုင်းဖြည့်ရှင်းရတာများလို့ဟုတ်ဘလို့ဘလို့တော့ကျွန်တော်တို့ဟိုကျွန်တော်တို့ဘာတွေများလဲဆိုတော့ကျွန်တော်တို့လုံးမှုဆောင်ဖွဲ့နဲ့လွတ်တော်ကိုယ်စားလှယ်ချမှာမင်းညွတ်တာတွေအုပ်စုဝဲတာတွေနောက်လုံထုံးလုံကြီးတွေနဲ့မင်းညွတ်တာတွေအဲ့ဒါကိုတိုင်ကြတာပြန်ပါဒါအပြင်တိုင်ကြားခံရသူတွေမှာတော့လွတ်တော်ကိုယ်စားလှယ်တွေအများဆုံးဖြစ်ပြီးတဦးနှစ်ဦးသာထိတိယောက်ယောက်အေးအေးယူခံရတာရှိပြီးအေးအေးယူရမှာလဲနှုတ်နဲ့သတိပေးအေးအေးယူတာကပိုများတယ်လို့လည်းဒေါက်တာမြင့်ညွန့်ကဆိုပါတယ်ဟောစစ်ဆေးခံရတဲ့လူတွေမှာဒူလောဒူလောဖြစ်ပြီးတော့လေကျွန်တော်တို့ဟောပုံပြီးရှုပ်ပြမှုတွေဖြစ်နိုင်ပါတယ်ကျွန်တော်တို့ကတကယ်တော့အေးအေးယူခံရတယ်ဆိုရင်တရားဝင်အကြောင်းကြားလာပုံပါအဲ့တော့အေးအေးယူခံရတဲ့လူကတော့ဒီတိနော်ကျွန်တော်တို့ကဂျန်နက်ဒီဟာပါတီဝင်ကိစ္စဖြစ်တဲ့အတွက် public ကိုကျွန်တော်ပြောရင်ကျွန်တော်ထုံးလာအဖြစ်တော့ကျွန်တော်တို့ဒီဟာမှာဆိုတပူလူပဲထည့်ရအောင်အရေးယူခါရတာရှိပါတယ်။ဒါပေမဲ့ကျွန်တော်အရေးယူရဲဆိုတာမှနှုတ်ဖြင့်သတိပေးခြင်းဆိုလို့လည်းကျွန်တော်ကအရေးယူခြင်းပါပဲ။အဲ့လိုအရေးယူခါရတဲ့လူတော့နည်းနည်းပုံပြရပါတယ်။နှုတ်ဖြင့်သတိပေးခြင်းမှာတော့ပါတီတောင်းဝင်ခြင်းမပါပါဘူး။သို့တော်လည်းတိုင်ကြားတဲ့သူတို့ဒီလိုနှုတ်ဖြင့်ခေါ်ယူသတိပေးပြီးဖြစ်ကြောင်းတော့ကျွန်တော်တို့အကြောင်းပြန်ကြားဖို့ကျွန်တော်ဒီလိုစီဝေးရဆုံးဖြတ်လိုက်ပါတယ်။စာနဲ့ရေးသားသတိပေးခံရတဲ့ပုံကတော့ပါတီတောင်းဝင်များရဆိုင်တာဖြစ်ပါတယ်။ဒါအပြင်ပါတီရင်းကိစ္စတွေကိုပါတီရင်းလွတ်လွတ်လပ်လပ်ဝေဖန်ပြောဆို권ရှိပြီးပါတီရဲ့ကိစ္စရက်တွေကိုပြင်ပကိုပြောဆိုမယ်အထူးသဖြင့်မီဒီယာကိုပြောကြားမယ်ဆိုတာကပါတီပုံရိပ်ထိခိုက်လာနိုင်ရင်မလုပ်ဖို့ညွှန်ကြားထားပြီးဖြစ်ကြောင်းအဲ့ဒီညွှန်ကြားစာကိုထပ်ဆင့်ပြီးတော့ဒုတိယအကြိမ်ညွှန်ကြားချက်အဖြစ်ထပ်ထုတ်ဖို့ဆုံးဖြတ်ခဲ့ကြောင်းလည်းဒေါက်တာမြင့်ညွန့်ကပြောကြားခဲ့ပါတယ်